ဘာကြောင့်လက်နက်ကိုင်းတွန်လိုင်းရေးလမ်းစဉ်ကိုရွေးချယ်လိုက်တယ်ဆိုတော့ကျွန်တော်တို့ကရွေးချယ်တယ်ဆိုတာကျွန်တော်တို့ကရွေးချယ်ခွင့်ကိုမရတော့တာရွေးချယ်ခွင့်မရတော့တာဆိုတော့ဒီအကြံဖက်စစ်ကောင်စီကနေငင်းကြမ်းစွာဆန္ဒပြတဲ့ပြည်သူတွေကိုခေါင်းကြီးရွေးပစ်တယ်ညဖမ်းသွားတယ်နောက်ပြန်အလောင်းနဲ့ပြတယ်ဆိုတဲ့ဖြစ်စဉ်တွေဖြစ်လာတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီလက်နက်ကိုင်းလမ်းစဉ်ကိုမရွေးလို့ကိုမရတော့ဘူးဘုန်းနခတ်ကလက်နက်ကင်လမ်းစဉ်ကိုရွေးချယ်လိုက်ရတဲ့အခြေအနေကိုပြောပြသွားတာပါဘုန်းနခတ်ဟာမန္တလေးမြို့မှာစစ်ကောင်စီထောက်တိုင်တွေကိုလျှောက်ကြားတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်နေတဲ့မန္တလေးဒေသကာကွယ်ရေးတပ်ဖွဲ့ကောင်းဆောင်တဦးဖြစ်ပါတယ်သူဟာရသားဆွေရလက်ထက်မှာရှင်းနေတဦးဖြစ်ပြီးမန္တလေးမြို့နဲ့အနီးပတ်ဝန်းကျင်ကစစ်တပ်မြေသိမ်းရာသီအမှုတွေမှာလက်သိမ်းခံပြည်သူတွေဘက်ကနေလိုက်ပါကူညီခဲ့တာကြောင့်လူသိများခဲ့ပါတယ်ရှင်းနေဦးနိုင်နိုင်ထုံးလို့လူသိများတဲ့အသက်40အရွယ်ဘုန်းနခတ်ဟာရဲစင်ကဆရာဝန်ဖြစ်ရှင်ခဲ့သူပါ။ဒါပေမဲ့ကိုမိသားစုအချင်းတွေကြောင့်ဆရာဝန်မဖြစ်ခဲ့ပဲရှင်နေဖြစ်လာခဲ့ပါတယ်။ဦးနှနိုင်ထုံးဟာရှင်နေတယောက်အနေနဲ့ပြည်သူလူထုအကျိုးကိုရှေ့ရှုပြီးကုညီဆောင်ရွက်ပေးနိုင်ခဲ့ပါတယ်။သူဟာကဗျာစာပေကိုယူသူသူတယောက်ဖြစ်ပြီးလက်ခတ်ကျဲစင်ထီလာကလောင်နဲ့ကဗျာတွေရေးဖွဲ့လေးရှိတယ်လို့အားလက်တဲ့အချင်းတွေမှလည်းကဗျာမိတ်ဆွေတွေနဲ့အတူကဗျာတွေရွတ်ဖက်ပြီးဘဝကိုအေးချမ်းစွာဖျက်သန်းနေသူပါ။ကြရည်ရေးပြီးဘဝကိုအေးချမ်းစွာဖျက်ဆီးနေတဲ့ရှင်နေတယောက်အတွက်တနင်္ဂနွေလုံးမှုမှကြောက်အောင်ဆရာနာသင်ခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလနေ့ကစပြီးအပြောင်းလဲနေဖြစ်လာခဲ့ပါတယ်ဆရာနာသိမှုကိုပထမဆုံးစံညင်ဆန္ဒပြခဲ့တဲ့ဒေါက်တာဒေသစန်းတဲ့အဖွဲ့ဆန္ဒပြပြီးနောက်တစ်နေ့မှာထောင်ပေါင်းချီတဲ့ပြည်သူတွေဟာအားတက်တရောပူးပေါင်းဆန္ဒပြခဲ့ပါတယ်ဦးနှနိုင်ထုံးတို့ရှင်းနေအတိုင်းဝိုင်းတစ်ခုလုံးလဲပြည်သူတွေနဲ့အတူပူးပေါင်းပါဝင်လာခဲ့ပါတယ်။မန္တလေးဥပဒေအတိုင်းဝိုင်းကထွက်ရှိတဲ့စန္ဒပြတပိတ်စစ်ကြောင်းမန္တလေးကဗျာဆရာတမကစစ်ကြောင်းရတောင်စစ်ကြောင်းတွေနဲ့နေ့စဉ်ပူးပေါင်းပါဝင်စန္ဒပြခဲ့ပါတယ်။ရန်နယ်ကတည်းကရိုက်တဲ့ဝဲရှင်ပြိုင်ရိုက်ခွဲเสียမင်းတို့ကဒဏ္ဍာပါဘာလို့ကနှလုံးသားနဲ့မှန်တရားပဲပါလက်ဗလာနဲ့ရန်နယ်နဲ့လက်မယုတ်တသမားနဲ့လူတသမားနဲ့ရှင်နဲ့ဝဲမာတို့တန်တုံးထဲမှာမှန်တရားပဲပါဒါပေမဲ့ကြောက်ရူးกว่าမာတို့တက်ပြီမာတို့စိုက်ပုတ်ထက်တက်ချပြီလားမကြောက်ဘူးกว่าမာတို့ကြောက်ခဲ့ရလို့မာတို့ရိုးစရာမကြောက်ရဘူးမာတို့မကြောက်ဘူးกว่าဒါပေမဲ့စစ်ကောင်စီဟာရင်းချမ်းစွာဆန္ဒပြနေတဲ့ပြည်သူတွေကိုအကြမ်းဖက်ပစ်ခတ်နှိမ်နှင်းခဲ့ပါတယ်။ကိုယ့်ရဲ့နေရှိရှိမှာပြည်မဲ့ပြည်သူတွေမိတ်ဆွေတငယ်ချင်းတွေဖက်စီနှိမ့်ဆက်တပြက်ခံရပြီးတဲ့နောက်ဆန္ဒပြရုံနဲ့အာဏာရှင်ကိုဖျောက်ချမှုမဖြစ်နိုင်တော့ဘူးလို့ယူဆပြီးလက်နက်ကင်တော်လှန်ဖို့ဆုံးဖြတ်ခဲ့တယ်လို့သူကဆိုပါတယ်။ဒီအကြမ်းဖက်စစ်ကောင်စီကနေဒီငင်းကြမ်းစွာဆန္ဒပြတဲ့ပြည်သူတွေကိုခေါင်းကြီးရွေးပစ်တယ်ညဖမ်းသွားတယ်နောက်ပြီးအလောင်းနဲ့ပြတယ်ဆိုတဲ့ဖြစ်စဉ်တွေဖြစ်လာတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီလက်နက်ကင်လမ်းစဉ်ကိုမရွေးလို့ကိုမရတော့ဘူးစစ်တပ်ကဆန္ဒပြပြည်သူတွေကိုဒရဂျန်းဖြုတ်ပင်းပစ်တက်ခဲ့တဲ့မလကုန်ပိုင်းမှာဦးနိုင်နိုင်ထိုးဟာတရက်ချင်းနေတဲ့အတူရှင်းပြင်းနဲ့မြောက်ပိုင်းကချင်းလွတ်လပ်ရေးတပ်မတော်ခရိုင်ရေးဌာနချုပ်ကိုတွားရောက်ကစစ်ပညာတွေသင်ယူခဲ့ကြပါတယ်မိသားစုတွေမိတ်ဆွေတွေတားမြစ်တဲ့ဂျာကရွတ်ချက်ခဲ့တဲ့လက်နက်ကင်လမ်းစဉ်ဟာသူ့အတွက်တော့လက်ခုခဲ့တာတော့မဟုတ်ပါဘူးအရင်ကပြည်သူတွေအတွက်အမှုတွေကူညီလိုက်ပေးရင်ဒီပါလီရင်းခဲ့တဲ့လက်ဟာလက်တွေမှာလက်နက်ကင်မှုအတွက်ခက်ခဲများစွာဖြတ်သန်းခဲ့ရပါတယ်။ရှင်နေသမားတယောက်ရဲ့ဘဝနဲ့ဥပဒေသမားတယောက်ရဲ့ဘဝနဲ့တွန်လိုင်းသမားတယောက်ရဲ့ဘဝတော့အများကြီးကွာခြားပါတယ်။အဲဒီဖောင်တင်ကန်ရတဲ့လက်ကနေပြီးတော့တနက်ကန်ရတဲ့လက်ဆိုတာတော်တော်ကြီးကိုအများကြီးကွာခြားပါတယ်။ဘာလို့လဲကျွန်တော်တို့ရှင်နေတယောက်ဆိုတာဥပဒေသမားတယောက်ဆိုတာပညာနဲ့ဝန်းစားရှာတဲ့အတွက်ကြောင့်မလို့စာဝတ်နေရစာနေထိုင်ရစာအဆင်ပြေတယ်လို့ပြောလို့ရပါတယ်။တော်တော်ကိုခက်ခဲတဲ့လူနေစုအနေချင်းပဲရှိပါလိမ့်မယ်။ဒါပေမဲ့တော်လိုင်းသမားရဲ့ဘဝကတော့လုံးဝကိုပြောင်းပြန်ဖြစ်သွားပါရဲ့။ဟိုတော်လိုင်းကြီးလုံနေရတဲ့လူငယ်တွေကျွန်တော်နီးတူတော်လိုင်းကြီးကိုပါဝင်ဆင်နွှဲခြင်းကြားတဲ့လူငယ်တွေအကုန်လုံးလည်းဒါကျွန်တော်တို့အတူတူပါပဲဗျ။အရန်ကိုခက်ခဲပါလေ။ဘုနာကန်းရဲ့ရေဘော်တွေဟာ KIA မှာတင်နန်းဆင်းပြီးတဲ့နောက်2021မေလကုန်မှာမန္တလေးမြို့ကိုပြန်ဆင်းလာပြီးစစ်ကောင်စီရန်တရားတက်ခိုက်ရေးလုပ်ငန်းတွေစတင်ခဲ့ကြပါတယ်။မန္တလေးမြို့ကိုပြန်ခြေချပြီးမကြခင်မှာပဲလုံတိုင်းအဝိုင်းနှက်ကအကြောင်းဆောက်ကြနေတဲ့စစ်သားနှစ်ယောက်ကိုပြစ်ခတ်ရှင်းလင်းနိုင်ခဲ့တယ်လို့အတန်ကြီးမြို့နယ်မှာဆိုင်ကယ်နဲ့ကင်းလဲ့နေတဲ့ရဲတယောက်ကိုလည်းလက်မမကမ်းနဲ့တိုက်ပြီးတနက်နဲ့ပြစ်ခတ်တပ်ဖြတ်နိုင်ခဲ့ပါတယ်။အဲ့ဒီလပိုင်းတွေမှာစစ်ကောင်စီရဲ့ထောက်တိုင်တွေစစ်ကောင်စီတပ်သားတွေကင်းစကန်ချရနေရများပြားကိုလည်းတိုက်ခတ်ခဲ့ပြီးအောင်မြင်မှုတွေလည်းရရှိခဲ့ပါတယ်။ဟိုလက်နက်ကင်တော်လိုင်းရင်းလမ်းစဉ်လုတ်ပြီးတဲ့နောက်မှာကျွန်တော်တို့မြို့ရင်းကိုပြောင်းဝင်လာပြီးတော့မှ
မျိုးရင်းကျွန်တော်ပျောက်ကြားတော်လိုင်းလုပ်ငန်းစဉ်နဲ့အများကြီးကျွန်တော်တို့အကောင့်တွေပေါ်ဖြစ်ပါတယ်ကျွန်တော်ဒီမန္တလေးမြို့တွေမှာဆိုတော့မြို့၅မြို့နယ်ပေါ့နော်အဲ့ဒီ၅မြို့နယ်တွေမှာတပြိုင်တည်းတည်းကျွန်တော်တို့ဒီမစ်ရှင်တွေပေါ်ဆောင်တဲ့ကိစ္စတွေလုပ်ခဲ့ပါတယ်နောက်ကျွန်တော်တို့ဒီအပြန်အလှန်ကျွန်တော်တိုက်ပွဲဖြစ်တဲ့ကိစ္စတွေဖြစ်တယ်နောက်စမိတ်ကုံမှာကျွန်တော်တို့ဒီစစ်သည်မောကျွန်တော်တို့ချောင်းမြောင်းပြစ်ခတ်တယ်အဲ့ဒီကိစ္စတွေလုပ်တယ်နောက်ပြီးတော့ကျွန်တော်ဒလန်ရှင်းလေးကိစ္စတွေလုပ်တယ်အဲဒါတွေကတော့ကျွန်တော်တို့အသေးစိတ်ပြောပြလို့မရတဲ့ကိစ္စတွေပေါ့နော်ကျွန်တော်တို့ဒီနေ့အထိတော့စဉ်ဆက်မပြတ်ကျွန်တော်တို့တော်လိုင်းလုပ်ငန်းတွေကိုကျွန်တော်လုပ်နေရဲဆိုတာပဲပြောချင်ပါတယ်ဒါပေမဲ့ပုံနှက်ခတ်အတွက်တော့မမိနိုင်တဲ့ဒီတစ်နေ့ရှိပါတယ်။အဲ့ဒီနေ့ကတော့2022ခုဇွန်လ22ရက်နေ့ဖြစ်ပါတယ်။တော်လိုင်းရဲဘော်တွေကိုတင်နန်းပေးတဲ့နေရာသတင်းပေါက်ကြားပြီးစစ်ကောင်စီကဝင်ရောက်စီးနင်းခဲ့တာကြောင့်၄ယောက်သေဆုံးပြီး6ယောက်ဖမ်းခံလိုက်ရပါတယ်။ကျွန်တော်တို့ယုံတယုံကိုစစ်ကောင်စီရဲ့သတင်းပေးဒလန်ကြောင့်သတင်းပေါက်ကြားသွားပြီးတော့ယုံကိုဝင်စီးခံခဲ့ရပါတယ်။အဲ့ဒီယုံမှာတင်နန်းဆရာပါဝင်ရဲဘော်10ယောက်လောက်ရှိတယ်ရှိတဲ့အခါမှာ4ယောက်ကတော့တိုက်ပွဲဝင်နေကြဆုံးသွားပါတယ်6ယောက်ကတော့အရှင်ဖမ်းဆီးခံနေရပါတယ်အဲ့မှာကျွန်တော်တို့ယုံကိုစီးခံရတဲ့နေ့ကဆိုရင်ဟိုတင်နန်းပေးတဲ့ယုံဖြစ်တဲ့အတွက်ကြောင့်မလို့သူတို့မှလက်နက်တွေလည်းအများစားမရှိဘူးတနက်နဲ့လက်ပဲကြံနေခဲ့တယ်အဲ့ဒီတနက်နဲ့လက်နဲ့ရဲဘော်တွေကပြန်ပြီးတော့ခုခံတိုက်ခိုက်ခဲ့တဲ့ဖြစ်တဲ့အတွက်ကြောင့်မလို့လက်နက်မလုံလောက်ဘူးတစ်ဖက်ကလက်နက်အင်အားကိုစာမတန်တုံးချပြီးတော့ပြစ်ခတ်တိုက်ခတ်ပြီးတော့ဝိုင်းစီးခဲ့တယ်။ဒါပေမဲ့သူတို့ဘက်ကလည်းစီကြောင်းမှုယူပါမှုကြာသွားတယ်။သူရဲ့ရဲဘော်တွေကစစ်စင်ရေးပြုလုပ်နေချိန်မှာထိခိုက်မှုတွေရှိသလိုစစ်စင်ရေးအတွက်ပြင်ဆင်နေချိန်မှာလည်းထိခိုက်မှုတွေရှိတာကြောင့်မပေါ်ဆဖို့လည်းအရေးကြီးကြောင်းဘုန်းနက်ခတ်ကဆိုပါတယ်။လက်နက်ကင်တော်လိုင်းရေးဖြစ်တဲ့အတွက်ကြောင့်မလို့စီရေးဖြစ်တဲ့လက်နက်ကင်တော်လိုင်းရေးဖြစ်တဲ့အတွက်ကြောင့်မလို့အမှားရင်းတစ်ခုခုဖြစ်လိုက်တာနဲ့ကျွန်တော် sorry ဆိုတာမရှိဘူး။အတက်ပေးလိုက်ရတယ်ဘဝတွေပေးလိုက်ရတယ်အဲ့မှာကျွန်တော်တို့တော်လိုင်းကြီးလုံရင်းနဲ့စံတက်ပစ္စည်းတွေစံတက်ရင်းနဲ့တက်ပေးလိုက်ရတဲ့ရဲဘော်တွေရှိတယ်အဲ့ဒါတက်လို့ပစ္စည်းတွေအဲ့ဒါတက်တဲ့အတွက်ကြောင့်မလို့တက်ပေးလိုက်ရတဲ့ရဲဘော်တွေရှိတယ်ကျွန်တော်တို့အတူတကွပြင်းလွှားရင်းနဲ့ကိုယ့်အတွက်စတဲ့ပြီးတော့မှတက်ပေးလိုက်ရတဲ့ဘဝပေးလိုက်ရတဲ့ရဲဘော်တွေလည်းရှိခဲ့ပါတယ်တချို့ရဲဘော်တွေတော့ကျွန်တော်နာမည်ထုတ်ပြီးပြောလို့မဖြစ်လို့မပြောတော့ပါဘူးမန္တလေးမှာဗိုလ်ထုံးတော်နိုင်အပါအဝင်လက်နက်အများပြားဖမ်းဆီးခံခဲ့ရမှုကမန္တလေးဒေသကာကွယ်ရေးတပ်ဖွဲ့ MPDF ကိုထိခိုက်စေခဲ့ပါတယ်။ဇွန်20ရက်နေ့ပြခတ်မှုနောက်ဆက်တွဲအနေနဲ့ဖမ်းဆီးခံခဲ့ရတာဖြစ်ပြီးလက်နက်အများပြားဖမ်းဆီးခံခဲ့ရပါတယ်။အဲ့ဒီလိုဖမ်းဆီးခံခဲ့ရပြီးနောက်ပိုင်းစစ်ကောင်စီကဗိုလ်ထုံးတော်နိုင်ကိုဝန်ခံထွက်ဆိုခိုင်းခဲ့ပြီးသူတို့ရဲ့ဝါဒဖြန့်မီဒီယာတွေကတဆင့်ထုတ်လွှင့်ခဲ့ပါတယ်။ဒါတွေကိုအဓိကထားပြီးတော့ဆွေးနွေးတိုင်ပင်ခဲ့ကြပါတယ်ခင်ဗျာ။ခုနောက်ပိုင်းမှာ PDF တွေကိုငွေကြေးထောက်ပံ့တဲ့သူတွေကပါစစ်ကောင်စီကဖမ်းဆီးဖို့ကြိုးပမ်းလာနေတယ်လို့ဗိုလ်နက်ခတ်ကဆက်ပြောပါတယ်။အဲဗန္နာရေးအကြက်တဲအနေနဲ့ကတော့ဒီဖမ်းဆီးခံရတဲ့ရဲဘော်တွေကိုမတရားညှဉ်းပန်းနှိပ်စက်တဲ့အတွက်အလူရှင်တွေပါသူတို့စစ်ကောင်စီကနိုင်လန့်ပြီးတော့ဖမ်းဆီးတယ်နှိပ်စက်တယ်ဒါမျိုးတွေလုပ်တဲ့အတွက်ကျွန်တော်တို့ဒါအလူရှင်တွေပါရှောင်တန်းရတဲ့ဖြစ်ပျက်တွေရှိတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဗန္နာရေးကြံတဲတွေရှိတယ်တချို့ကအဲလူချင်းပေမဲ့ပေါ်ပေါ်တင်တင်မလူရတဲ့လူတွေလည်းရှိတယ်တချို့ကြတော့လှူရင်းနဲ့ကြောက်ပြီးတော့မလှူတော့တဲ့အလူရှင်တွေလည်းရှိပါတယ်ဒီလိုဖြစ်ပျက်တွေရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဗန္နာကြီးအကြက်တွေရှိခဲ့ပါတယ်ဒါပေမဲ့တချို့စင်အားထက်တဲ့အလူရှင်တွေကတော့အဲမရမကပေါ့ကျွန်တော်တို့ဒီတော်လိုင်းကြီးဆောင်ရွက်နေတဲ့ကျွန်တော်တို့ဖွဲ့စည်းမှမဟုတ်ဘူးဂျန်တဲ့ဖွဲ့စည်းတွေကိုလည်းမရမကစုံစမ်းပြီးတော့စင်အားထက်တဲ့လိုက်ပြီးလှူနေတဲ့အလူရှင်တွေလည်းဒီနေ့ဒီရှိကြပါတယ်ဒီနေ့ဒီလည်းလှူနေကြပါတယ်ကျန်နာရှင်ကိုအမြင့်ပြတ်ဖို့ပြည်သူတွေရဲ့ပူပေါင်းပုံဝင်မှုကရေးကြီးကြောင်းဘုန်းနက်ခတ်ကလက်ခံထားသလိုပြည်သူတွေရဲ့အတွေးခေါ်ပြောင်းလဲမှုကြောင့်လူဦးတော်လိုင်းရေးအောင်မြင်မယ်လို့ယုံကြည်ချက်အပြည့်ရှိနေပါတယ်။ပြည်သူတော်လိုင်းရေးဖြစ်လို့ပြည်သူတရလုံးကတခဲနဲ့ပါဝင်မယ်ဆိုပြည်သူတွေအားလုံးတခဲနဲ့ပျော်ရွှင်ရမယ်ပျော်ရွှင်မှုကြီးရမကြင်ရောက်လာတော့မှဒါပြည်သူတရလုံးပါဝင်မှဖြစ်နိုင်မှာ။တော်လိုင်းရေးပြီးဆုံးသွားတဲ့ဒီနေ့ကြာရင်သူတက်တဲ့ပညာနဲ့အတမွေးအကြောင်းပြုရင်ဒေသတွေစာတွေနဲ့ဘဝကိုအေးအေးချမ်းချမ်းဖက်သန်းသွားခြင်းလေလို့ဘုနက်ခတ်ကဆိုပါတယ်ခင်ဗျာ။တော်လိုင်းပြီးသွားရင်တော့ကျွန်တော်တော်လိုင်းရေးလုပ်ငန်းစဉ်တွေကိုဘယ်အခန်းကဏ္ဍမှာကျွန်တော်တို့ပါမှာမဟုတ်တော့ဘူးကျွန်တော်ထပ်ပြီးတော့လေဘလို့ယာတူးတွေပြေးပြေးကျွန်တော်စီရင်ကဏ္ဍမှာလည်းပါဝင်ဆောင်ရွက်မှာမဟုတ်ဘူးကျွန်တော်ရဲ့မူလကဝါသနာပါခဲ့တဲ့စာပြီးသမားဘဝကိုပဲကျွန်တော်ပြန်သွားမယ်ပြီးတော့ကိုယ့်ရဲ့ကိုတက်ထားတဲ့ပညာကိုယ့်ရဲ့တန်ပွင့်ကြောင်းပညာကိုပဲပြန်ပြီးတော့အလုံးလုံးမယ်လို့ပဲကျွန်တော်ဆုံးဖြတ်ထားပါတယ်